ခုဒီမှာလဲပေါ့နော်1027စစ်စင်ပြန်စားတဲ့နှစ်ရက်အတွင်းစစ်အုပ်စုစခန်း24ခုတင်ပိုက်နိုင်ပြီးတော့စစ်တုံးပန်း18ခုဖမ်းဆီးပြီးတော့အလောင်း20ကျော်လက်နက်ကင်အများပြားသိမ်းဆည်းရမိတယ်ဆိုတဲ့သတင်းလေးပေါ့နော်တော်တော်လေးကိုအားရဖို့ကောင်းပါတယ်နော်ဒီမှာဆိုတော့အသေးစိတ်ရတဲ့ RPG ဗနလက်ပေါ့နော်60မမတလက်ဆက်လက်တလက်အစားဆိုဒရုန်းတွေလည်းပါပေါ့နော်ဒရုန်းကကိုကြီးဂျမ်ပါအစားပေါ့နော်အကုန်လုံးဖမ်းမိထားတာပေါ့နော်အာတကယ်ပဲအားရစရာကောင်းပါတယ်နော်ဒီမှာလက်နက်တွေမနေဘူးဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီ AA ဘက်ကိုလည်းတစ်ချက်လောက်ကြည့်လာပါနော်ကျွန်တော်တို့ AA တီထောင်တဲ့ A ရဲ့ဒီဗိုလ်ချုပ်ထွန်းမြတ်နိုင်ပြောထားတယ်ပေါ့နော် AA တီထောင်တဲ့အချိန်မှာပေါ့နော်သူတို့လူ26နဲ့စခဲ့တယ်ဆိုတဲ့အကြောင်းလေးပြောထားတဲ့ဗီဒီယိုဖိုင်အဟောင်းလေးပါနော်အဲ့ဒါ AA ရဲ့တမိုင်းကြောင်းလေးသိအောင်လို့ပေါ့နော်အတိုလေးပါကျွန်တော်ပြပေးချင်ပါတယ်လုံးဝပြေးလို့မရတဲ့အရာကတော့ကျွန်တော်တို့ဟာ2009ခုနှစ်မှာရခိုင်တော်လှန်ရေးကိုလူ26ယောက်နဲ့စခဲ့ကြတယ်2009မှာအာတမော်ရေးစုံစုံသွေးတော်ဝါနဲ့စတဲ့ဆို2009年我们落落海军阿拉干军是以26个人组织起来呢အဲ့ဒီအချိန်မှာကျွန်တော်တို့လူ26ယောက်မှာစုစုပေါင်းတစ်နှစ်တစ်လက်ပဲရှိပါတယ်တစ်နှစ်တစ်လက်ပဲနော်在那个时候我们26个人当中只有一把枪အဲ့ဒီလိုတစ်နှစ်ကလေးတစ်လက်နဲ့လူ26ယောက်နဲ့စပြီးမှကျွန်တော်တို့ကဒုက္ခအမျိုးမျိုးချားမှာရုပ်ကဲကြိုးစားရင်ပထမဆုံးကျွန်တော်တို့ကိုကိုကဲအဖွဲ့စီဥဖုံပြရှင်ကနေပြီးမှလက်နဲ့တရားလက်ဆောင်ပေးခဲ့ပါတယ်အာဇေယောဖုံပြရှင်ဥဖုံပြရှင်ပဲနော်只有一把枪也最近老年时刻国家政导主席送来给我们100条枪ကျွန်တော်တို့ဟာအဲ့ဒီတနက်လက်တရားရဲ့ RPG နဲ့လက်ရဲ့အဲ့ဒါကိုခြင်ပြီးမှရခိုင်ပြည်ကိုထိုးပေါက်ဝင်ရောက်နိုင်ခဲ့ပါတယ်我们组织就只拿着这一盒吧，这一支一百支枪，还有两具火箭筒，就返回我们重新打回我们的洛开。你介绍哈，今老路也看到了一段，你们怎么一般的介绍一都不批判的？这一件事情是我们洛开革命道路上很重要的一件事情。今老路路那些车要。တနက်တလဲနဲ့စတင်ခဲ့တယ်ပထမဆုံးတော့လက်နဲ့တရားကိုဥဖုံကြားရှင်နဲ့ကိုကန့်မဟုတ်ကော်မတီကဆုံးဖြတ်ပြီးကျွန်တော်တို့အကူအညီဖူးခဲ့တယ်ဒီနေ့ဒီချိန်မှာကျွန်တော်တို့ဟာတည်ရင်တည်ရင်ကိုလူ300လောက်နဲ့တည်ရင်ရာချီပြီးမှဖွဲ့စည်းပြီးမဟာမိတ်တွေနဲ့လက်တွဲပြီးတိုက်ပွဲဝင်နေပြီဖြစ်ပါတယ်တည်ရင်တည်ရင်ကိုလူ300တည်ရင်ရာချီဆိုနေတာမဟုတ်ဘူးနော်他最艰难的时候，都有六十二年才把它记住的。那么彭家山老主席还有我们国港同盟军，他们会支持了我们一百条枪。从那个以后，我们慢慢开始，现在又重新组建了十多个营，而且那么已经开始和兄弟联盟组织们一起上战场了。第一切的切给我支持阿片，我刚才就老路一开，马哈维尼古的家嘛。ဒီလောက်ထိကြီးကျယ်နဲ့ဆိုင်တဲ့ပတ်သက်မှုနဲ့သရောစဉ်တွေကိုတည်ဆောက်ခဲ့ကြရတယ်ဆိုတာကိုအတိအကျမြင်နိုင်ပါတယ်ကဲနော်ဒါ MNDA နဲ့ဒီ AA ဈာထဲမှာဘယ်လောက်ထိနဲ့ဆိုင်တဲ့ connection ရှိထားလဲပေါ့နော်ဒါကြောင့်ဒီမြောက်ပိုင်းညီတော်သုံးဖော်နဲ့စစ်တိုက်တဲ့ဟာတွေမှာသူတို့တော်တော်လေးကိုပေါ့နော် connection ကောင်းပြီးမှအောင်မြင်မှုတွေရရှိနေဖြစ်ပါတယ်နော်လေးစားစရာလည်းကောင်းပါရဲ့နော်15နှစ်အတွင်းမှာဒီတော်တော်များများပါနော်အခုမြန်မာစစ်တပ်ပြင်ရခိုင်ကအကြီးဆုံးလို့ပြောလို့ရတဲ့အနေထားမှာပါနော်ရှိနေပါရဲ့နော်ဟုတ်ပြီကျွန်တော်တို့ဒီမှာဒေါက်တာတီဇာဆန်းပြောထားတဲ့ဗီဒီယိုအတိုလေးလည်းတစ်ချက်လောက်ကြည့်လိုက်အောင်နော်ဟုတ်ကဲ့ခင်ဗျအဲ့တော့ဗျာဒီအကျန်းဖတ်မှုတွေကတော့ပြောရရင်ဒီအကျန်းဖတ်အာနာယူစစ်မိတ်စာတွေကကျူးလွန်နေတဲ့ဒါစစ်ရာဇဝတ်မှုတွေအစုလိုက်တုံးလိုက်တပ်ဖြတ်မှုတွေလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေလို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်အဲဒင်းတို့တွေဒီလိုပါကြောင့်ကျွန်တော်တို့ပြည်သူလူထုအပေါ်မှာရရဆက်ဆက်အကြမ်းဖက်နေရတယ်လေဒါလည်းအင်မတန်ထင်ရှားပါတယ်ကျွန်တော်တို့ပြည်သူတော်လှန်ရေးကြီးအပေါ်ဟုတ်လားသူတို့ဒီလိုအကြမ်းဖက်ပြလေလို့တတ်ပြလေလို့ဖြတ်ပြလေလို့ကျွန်တော်တို့ပြည်သူတွေကကြောက်ရွံ့သွားမယ်တုန်လှုပ်သွားမယ်ဒါကြောင့်ဒီတော်လှန်ရေးအလုပ်ကြီးရပ်တန့်သွားမယ်တုန်ဆိုင်သွားမယ်လို့ဒင်းတို့ကမှတ်ယူနေပုံရပါတယ်ဒါကြောင့်ဒီအချိန်3နှစ်ကျော်4နှစ်ထိနော်တနေ့တည်းရမပြတ်ဆိုသလိုဟုတ်ပြအာနာသိမ့်မိကြရရင်းတို့စစ်အုပ်စုကနီလန်းမျိုးစုံနဲ့ကျွန်တော်တို့ပြည်သူတွေပေါ် JSS အကြမ်းဖက်တပ်ဖြတ်နေတာဖြစ်ပါတယ်အခုကျွန်တော်တို့အညာဆိုရင်လည်းပဲနော်အခုချိန်မှာနော်အရင်ကဆိုမြေပြင်မှာစစ်ကြောင်းတွေအလိုက်နော်တရင်တွေအလိုက်နော်စစ်ကြောင်းထိုးတာတွေလှုပ်ရှားနိုင်မှုပိုင်းမှာတိတတာအားနေသွားတယ်သို့တော့အဲ့လိုအားနေသွားပြီမြတ်သူတို့ရဲ့အာတာချက်ဖြစ်တဲ့ဒီဝေဟင်ပေါ့ဗျာလေးချောင်းကနေပြီးတော့ဒါတိုက်ခိုက်မှုတွေနော်က
ကြေးရွာတွေဗျာအာမန်ပြည်သူတွေစာတင်ကြောင်းတွေဘုန်းကြီးကျောင်းတွေမယွေးနော်တဲဆက်ဆက်နော်အကြောင်းမဲ့ဘုန်းကြီးရဲ့နေတာတွေနော်မင်္ဂလာဆောင်မှာမရှောင်ဘုန်းကြီးကျောင်းမှာမယွေးဆိုတာမျိုးတွေရတယ်နေ့စဉ်နဲ့အမြဒါကြားနေတွေ့နေမြင်နေရပါတယ်ဗျာအဲ့တော့ပြောချင်တာကတော့ဒါတွေဒီရင်းတို့ရဲ့ဒါစိတ်ရဆွေးမှုတွေဒုသားမျိုးနွယ်ပေါ်ကျူးလွန်တဲ့ဒါရဆွေးမှုတွေဖြစ်တယ်ရင်းတို့ဒီအာနာသိစိတ်အုပ်စုနော်ဒီစိတ်ရဆွေးမှုတွေနဲ့ပတ်ဝန်းပတ်သက်နေတဲ့နော်မိပင်ကတမှုတက်သားတွေရောအားလုံးဒီဒီရာဇဝဲမှုတွေရဲ့နော်တွတ်နော်ထိုက်တန်တဲ့တုံ့ပြန်မှုကိုဒါလောကနိယာမအရာရောဓမ္မနိယာမအရာပါတစ်နှစ်တစ်ချိန်မှာမလွဲမသွေပြန်လဲကြုံတွေ့ခံစားရပါလိမ့်မယ်နော်ဒင်းတို့ပြုတ်တဲ့ကံကဒင်းတို့စီမှာမဟုတ်ချနော်တံပြန်အကျိုးသက်ရောက်ပါလိမ့်မယ်ဆိုတာကိုလေကျွန်တော်အနေနဲ့ဒီနေရာကနေဒါရှင်းရှင်းလင်းလင်းဒါတင်ပြလိုပါတယ်ကျွန်တော်တို့ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဆရာလူမြတ်ကျော်တင်ဆက်ထားတဲ့ဒီအားလုံးရဲ့တိုက်ပွဲဆုံးရက်ကမန္တလေးဆိုတဲ့အကြောင်းပေါ့နော်ပြောထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ချက်ကြည့်တာနော်မြောက်တခွေ2029ဒုတိယလိုင်းတော့ပဲဆိုသူတော်လန်ထိုးစစ်လို့ပဲပြောညို9မြို့ယူဟာလို့ပဲဆိုသူဒီကနေ့နောက်ဆုံးအချိန်ဒီမှာတော့နောင်ချိုကိုတရားရဂိုင်တော့ရရှိသွားကြအောင်အတည်ပြုပါတယ်ကြောက်မဲတရားရဂိုင်တော့နော်ဒီစီတီဘောလက်နက်ကြီးတကြီးတကြီးလုံးလက်နက်ကြီးချက်ပေါ်ပါမိုးကုတ်ဒီနေ့ညနေခင်းပြင်းထန်တဲ့တိုက်ပွဲတွေချက်ပြင်းတကြောခွန်ရှိရက်ွက်တွေပါနော်ဘုကုံကလည်းရမယ်အခြေအနေရှိပါဆိုတော့ရှမ်းမြောက်ကDNL MNDA AA ဆိုတဲ့အစင်ဆက်ကုန်ဆစ်စင်ကြီးရဲ့အဆက်ပြနောက်တစ်ခုကအဲ့ဒါလည်းတပြိုင်နဲ့တန်တွဲငပလီရခိုင်တက်တော့ AA အခါတက်တော့ဆိုတော့စကရေကရင်းနေပြီးထိုးဆင်းလာလိုက်တာတော့လားဥတ္တဖာကဲ့သို့ကြောင့်လည်းနောင်ချိုတီဘောမိုးကုတ်ရခိုင်ဘက်မှာဆိုရင်တန်တွဲငပလီတန်တွဲပေါ့နော်ငါပလီရတော့ဟိုကမြို့လုံးလေးပြောလို့ရပါတယ်ငါပလီရတီတန်တွဲမြို့လို့ပြောရင်မြို့ငါးမြို့တပြိုင်နဲ့ဘျူဟာနဲ့စုံရက်ကမန္တလေးဖြစ်လာတယ်။မန္တလေးမှာစုံရက်ကပြောလိုက်ရင်အောင်နေပြီတိုက်နေပြီခင်ဗျားတို့ကျွန်တော်တွက်ပြတေးချအာယုံဆက်ပြီးနားထောင်နောက်ချို့ဟာရှမ်းမြောက်ကိုစီးရှင်းမဲ့ဧကန်လမ်းကြောင်းစုံရက်ပြနောက်နောက်ချို့ဟာလာရှုံးစစ်ဌာနချုပ်ရဲ့လက်နက်လူသူရိတ်ကစုဆောင်းရလမ်းကြောင်းစုံရက်ကြီးဖြစ်တယ်ဆက်သွယ်ရေးမြို့နောက်ချို့ဟာနောက်ချိုးလို့ရရင်လာချိုးကြတာပါပဲဗျ။ရောက်လာမယုံလို့ဆက်ဆောင်ကြည့်။ပြည်သူတွေကစစ်တပ်ကတော့ရှေ့ကပရိသတ်တွေနေချက်ရုပ်တုံးရုပ်တော့မရှိတော့ဘူးလို့သတင်းကြားတယ်။ပြည်သူတွေစစ်ကြောင်းကိုအလေအမြန်မှော်ပြီးကိုွှဲ့နေပြီဆိုတဲ့သတင်းတွေလည်းထွက်ပေါ်နေတယ်လို့နေပြည်တော်မှာဒီနေ့ခံစစ်တွေပြင်နေပါတယ်။မန္တလေးမှာခံစစ်တွေပြင်နေပါတယ်။ပြည်သူတွေကတော့တစ်မျိုးလုံးပြောင်းရွှေ့ရမယ်အနေထားဖြစ်ပြီးပြည်သူတွေကစစ်တပ်ရဲ့အသေးစလုံးကိုခေါ်တဲ့ဝဝင်ကနီးပညာဗဟုဌာနကသာရလိုက်ရင်တော့ဖက်စစ်တက်ကြောက်ကြရက်နဲ့တိတက်ခွေးကြက်ရောက်သွားမှာဖြစ်ပါတယ်။ဘုံဝင်တော်ရဲ့ဝဝင်ရဲ့တောတောင်ရှုံမြောင်တွေပါဗျာစီရေးသမားတွေတည်တယ်ကျွန်တော်အကျဉ်းချက်မပြောတော့ဘူး။နော်ဗဟုနီးပညာဌာနဖြစ်ပါတယ်။နောက်တင်ဦးလွင်ရဲ့စစ်တက်ကတူကြီးတို့နီးပညာတက်ကတူကြီးတို့ DSA တော့စေးကြောင်းကြီးတစ်ကြောင်းလုံးကိုကွာငါ့ပီရစကားလုံးလိုက်ရှင်းတယ်ပေါ့။ကဲပြည့်ရောစကားလေးမဆက်စကားချက်ပြောချင်တာကပြင်းတွေက support အေးနည်းနည်း support နော်ဆိုတော့တိုက်ပွဲတိုင်းများရနောက်ချုပ်ကိုလုံးဝရတော့ပါပြီကြောင့်မဲရရှိတလို့ဖြစ်နေပြီးတော့တီဘောကတည်ရင်တည်ရင်လုံးလက်နဲ့ချပါတယ်ကြောင့်မဲလက်နဲ့ချတာတွေအများပြဖြစ်ပါတယ်ပြင်းတွေကကောင်းပြီးအခုလက်နဲ့ချဖို့လာရှိုးကောင်းပြီးလက်နဲ့ချဖို့မင်းတို့ပြင်တာလက်နဲ့မချရင်မတော်ပေါ်မှာနော်ခပ်ပြစ်တဲ့ကောင်အရှင်းမထောင်းတခါလိုက်ပေါ်တာအဲ့တော့ဒီကနေ့တက်ရှင်လူပြားလိုက်ရဲ့စီရေးစုံရက်ဟာမန္တလေးဖြစ်လာပြန်ရှိနေပါတယ်။ဘာကြောင့်မန္တလေးဖြစ်လာပြန်အကြောင်းရှိတဲ့ဆိုရင်အချက်ကြီးအချက်ကိုကျွန်တော်ထောက်ပြပါမယ်။မန္တလေးမုတ်ကုတ်တန်းကို PDF နဲ့ MDF PDF နဲ့မုတ်ကုတ်ပြူဟာအပါဝင် TNL ပူးပေါင်းတက်တွေကအချိန်တက်မှတ်ပြီးသွားလာချင်ဖို့ထုတ်ပြန်ထားပါတယ်။အကြောင်းနဲ့ထုတ်ပြန်တာမဟုတ်ပါဘူး။စစ်စင်ရေးဧရိယာအကျုံးဝင်တဲ့အတွက်အများပြည်သူမထိတ်ကြိုက်ရလေအောင်ထုတ်ပြန်တာဖြစ်တဲ့အတွက်တတိချက်ပြီးလိုက်လာကြောင်းပယောဂမန်တော့တုံဆင်းလာတယ်လို့ပဲမန္တလေးမှာလည်းတက်ပြက်နေရဗျလပခဆိုတဲ့အလဲပိုင်းတိုင်းမှုဘိုကျုံကြည်မောင်ဘိုကျုံကြည်မောင်လေးကမန္တလေးကဆက်ရပါတယ်အကုန်လုံးဖက်စစ်တက်ကဖက်စစ်တက်ကမင်းအောင်လိုက်ရတိုက်ရိုက်အမိတ်နဲ့အကုန်နှပုံခါခံရပါတယ်တတိပြောစရာတတိပြောရမယ်ဆိုရင်ဝင်းနိမိတာကိုဆရာတော်ဘုရားကြီးကိစ္စနဲ့ပတ်သက်ပြီးတော့လို့ခေါင်းစဉ်တက်ထားပေးမယ်လေလက်ရှိနောက်ချိုးကြောင့်ပဲတီဖို့လာရှုံမန္တလေးပြင်ဦးလေစစ်စင်ရေးအိန္ဒိယတဝိုက်ရဲ့အခြေအနေနဲ့လည်းညာစွာတက်ရောက်မှုရှိပါတယ်။လဘကကတတွင်းဖျော်ဖျဲဖြစ်မှုတွေလဘက
တိုင်းမှုဘုတို့ကြည်မောင်ရဲ့မိမဆိုရင်ကျွန်တော်မလေးကပြောတော့မယ်သူနဲ့ညက်ရီတော့ဗရာမြေလူအယူမီးဝိုင်းနဲ့မပ္ပရာထမိန်ပြောက်တဲ့ဂိမ်းကြုံနေတာပေါ့ဗျာကဲဗျာစကားလည်းတက်တယ်နော်ကိုစရာအမ်ဘီအပီဒီအက်ကစုတ်ရက်ပြင်မှာမန္တလေးပါဒါကိုသိဖို့လိုပါတယ်မန္တလေးသူမန္တလေးသားရွှေမန်းသူရွှေမန်းသားတို့ရေထုံးမုတ်တွေအလုံးလုံးနေတယ်ဆိုတာသိထားပေးပါကဲနော်မန္တလေးသားတွေအိမ်ပြန်လာကြတော့ဗျာခင်ဗျားတို့တပြေကက်နေတယ်ထမိန်ချက်တာပြီးစောင့်နေကဲမလေးအားစားနော်ငုံကတည်းကအိမ်ပြန်လာလိမ့်မယ်နောက်ကျုပ်တီဖို့တကြောကတော့ကြောတရားမလို့တော့အောင်ကြောင်မဲတခွေတရားလာတယ်လို့ရပြီဆိုတော့နေရာကလို့အတီးပြပါမရစရာမရှိဘူးစဉ်တိုက်မဲ့ကောင်မကြည့်တော့ဘူးအခုတို့ Facebook မှာသူ့လူသူဂျင်းတဲ့နေပြီးတော့ပြည်သူစစ်မှုတန်းဥပဒေချောက်ခေါ်လာတဲ့တပ်သားတစ်လေးတွေကိုထုတ်ထုတ်ပြတ်သူ့လူသူဂျင်းတဲ့နေတာအောင်ခရစ်စစ်စင်ကြီးမှာနိုင်ငံတော်အစ်စ်ဆိုတဲ့တောတော်ရေတကောင်ကနေပြီးတော့တော်တော်ရေတကွားနေမြောက်မီကိုလိုက်တနားညနေတက်ပုံမကြဘူးအခုနှစ်လပြည့်နေပြီတက်မလာနိုင်ဘူးရှင်းလားအမင်းတို့ရဲ့စီရေးစွန့်ရင်လားမလားဖက်စစ်တက်နိုင်ငံတော်အစ်စ်မိဇိုင်းတွေရှစ်လုံးတွဲတွေ၆လုံးတွဲတွေအပပဆရာကြီးထားတဲ့ဆရာကြီးထားလေထွက်သွားလိုက်ပြန်ဝင်လာလိုက်ထိတ်ကြီးကွဲလိုက်ထွက်သွားလိုက်ပြန်ဝင်လာလိုက်ပုံထက်နေတဲ့အလောင်းတွေနဲ့နိုင်ငံတော်အစ်စ်စစ်ကြောင်းတွေနှစ်နာရီခီးကိုနှစ်နာရီကြောင်းမရောက်နိုင်သေးဘူးကွာဘာဖြစ်လို့အဲ့လိုဖြစ်တာလဲဆိုတော့စစ်မှုထဲဖို့ကော်တာအတေးဆွဲအတေးစစ်ကြုံတို့တွင်းလာတဲ့လူငယ်လူရယ်တွေကိုရှေ့တန်းမှာချက်ချင်းပို့တာကဲနော်ပြောပြီနော်အခုမန္တလေးပါအဲ့ဒီလာချိုးပြင်ဦးလေးကြောင်မဲတီဘောနောက်ချိုးတကြောကိုပို့အတွက်အတေးတန်လုပ်နေလူသားတိုင်းလုပ်တာအတေးခံခိုင်းတာဒါကိုမသိတဲ့ဘုံသိကုန်ပြီးထောင်ထောင်တောင်တောင်နဲ့ကောင်လေးကအဲ့မှာလေကရုံးဝေးပြပြီးတော့မလေးစီတန်းလဲလဲပြီးတော့ဟိုကစစ်တပ်ကမုံဆိုးမတရားထွက်တပြေပန်းပေးတာကိုတို့ကတို့ဟုတ်လားချင်းတာမတာပေါ်တော့မှမမြင်မတာလောင်းလေးတွေတပြေပန်းပေးနေတာနော်အခုလေးကကြိုပြေးတာပါအခုလေးကကြုံပြီးတာပါဖက်စစ်တဲ့ဝတ်စုံဝတ်ထားပြီးဖက်စစ်တဲ့လက်အောက်မှာတစ္ဆာခံတဲ့ကောင်တော့ခံပြစ်တဲ့ကောင်အရှင်ထားလို့ဖြစ်ပါတယ်ဒီနေ့နောင်ချူရရှိလက်ချင်းဟာလာချုပ်ကိုရလိုက်တာနဲ့ထပ်တူပြီးပါတယ်လာချုပ်နဲ့ရှမ်းမြောက်ခင်ရဲ့ရိတ်ခါလမ်းကြောင်းကနောင်ချူကဆုံးရက်လာချုပ်မျိုးအနည်းတဝက်လာချုပ်စစ်တိုင်းဌာနချုပ်ကိုလုံးဝဝိုင်းရပိတ်ဆို့ထားနိုင်တော့မယ့်အခြေအနေရရှိတော့အဲ့ဒါဆိုနော်မယုံရှိနေမနက်ကတပတ်ကဆိုလာရှိုးကလူတွေလာရှိုးကတိတ်တာတယ်တခါလေးတတိပေးပါလေအခုလေးကကြိုကြည့်တာကဲလာရှိုးပြေးပြီးတော့တာကျတော့ခုခုဒက်ဝင်မတိုးတာစစ်စင်ကြီးဗျမဟာပြူဟာအရတိုင်းစစ်ဌာနချုပ်ဆိုတဲ့စစ်ဌာနချုပ်ခုကြီးတခုကိုဒက်ဝင်တိုးရင်အသေးပြများမယ်အဲ့ဒီတော့ဝိုင်းဝန်းပိတ်ဆို့တဲ့နီးနဲ့လက်ရှိနောင်ချိုးကြောက်မဲ့တီဘောဝိုင်းပြီးဝိုင်းလိုက်ပြီးအဲ့တော့ဘာဖြစ်သွားမလဲတဲ့မင်းတို့တိုင်းစစ်ဌာနချုပ်တွေတခုကြီးတခုကြောက်မကြခင်မှာဒါဆစ်ပြွားတယ်ဗောနော်အာနာရှင်ဆိုတဲ့ကောင်ညောင်းကျူညောင်းကြမှာပုံနေရတဲ့ဘဝနဲ့လူလူရဲ့အသွေးနဲ့ဖနှက်နဲ့မြက်ပောက်ကိုရိုက်ခံရတဲ့ဘဝရောက်ကိုရောက်လာနိုင်တယ်လို့တိတိကျကျပြောချလိုပါတယ်မရောက်ရောက်အောင်လေအဲ့လိုအခြေအနေမရောက်ရောက်အောင်လေကျွန်တော်တို့တော်လန်ကြီးမျိုးဆက်အတီးတီးကဘဝရဲ့အတက်ကြီးစုံပြီးလောက်ရဟုတ်တယ်စိတ်ဆန္ဒအာတီတာကတခုလေဖက်စစ်တပ်ကိုခြေမုံးမယ်အမြင့်ပါမကြံခြေမုံးမှာဖြစ်တယ်ကဲရှမ်းမြောက်တဲ့နေကတော့အားရဝမ်းသာရှိလာတော့တစ်ဖက်မှာလည်းငင်းကြံခရိုင်ထိတွေ့တိုက်ပွဲ12ကြိမ်ဖြစ်ပြီးနောက်တရင်လုံးကြီးပါပြုတ်ထွက်သွားတယ်တရင် MPY PDF အပါဝင်နှထိုးကြီးပကဖငင်းကြံတဲ့က MPY PDF ပကဖပလပ်ပါတယ်ဦးပေါင်းတိုက်ပွဲဝင်မှုကြောင့်ငင်းကြံခရိုင်တိုက်ပွဲကြီးစတင်လိုက်ပါဒီလိုစတင်လိုက်တဲ့အချိန်မှာပဲကျွန်တော်ရဲ့မင်းကဆိုရင်ပေါ့နော်မင်းက YouTube ရဲ့ကောမဒီအောင်မှာ NUG ရဲ့တရင်300ပဲရောက်နေလေဆိုရဲမေးခွန်းနေလေထွက်ပေါ်လို့နေသလိုတောင်ပိုင်းတိုင်းကစစ်မတိုက်တော့ဘူးလားဆိုရဲမေးခွန်းနေလေရှိပါတယ်အဲ့တော့ပထမတစ်ချိန်20ကိုစစ်စင်ကြီးမှာကျွန်တော်တို့သင်္ကန်းစာယူပါမှာက20ကိုစစ်စင်ကြီးစတင်တဲ့အချိန်မှာ MNDA TNL AA ဆိုရဲတပ်တွေဟာတတိုင်းပြည်လုံး Nationwide Operation ကြီးဝင်ကြရအောင်လို့ကောက်ခေါ်ပါတယ်ဒါပေမဲ့ပါမလာခဲ့ပါပထမတစ်ချိန်နိုင်ငံဥဆိုင်ရာမဟာပြူကအစစ်စစ်စင်ရေးကြီးဖော်ဆောင်ကြရအောင်လို့အခွင့်အရေးကြီးလက်လွတ်သွားတဲ့အခါကဲဒုတိယအကြိမ်ထလာဒီတစ်ကြိမ်မှာမှဟန်ချက်ကြီးမဖော်ဆောင်နိုင်ဘူးအိုဒိုအာနာမတိတလို့တိတလို့ဟိုလို့ဒီလို့တောက်လို့မြောက်လို့ကြောက်လို့ရောင်းလို့ဆက်လုံနေမယ်ဆိုရင်တော့တိုင်းသားတက်တွေကတိုင်းရအီယာဝီကသူ့ပြည်နယ်သူတိတ်သူ့ပြည်နယ်သူတီထောင်သူ့ပြည်နယ်သူတီဆော့သူ့ပြည်ခံခွင့်နဲ့သူ့အုပ်ချုပ်မှုနဲ့သူဖြစ်ကုန်ပါအရေးချင်းအစွမ်းစလောက်လောက်လာလာမပြနိုင်ရင်ဘာတို့မှလေးစားမှမဟုတ်ဘူးဗျ။ဒီမဲ့တော့ဘယ်သူ့ကိုပြောနေတာလဲဆိုတော့ NUG ကိုပြောနေတာဖြစ်ပါ။ကဲရှင်းတယ်နော်။ဟန်ဂျက်ကြီး
nationwide operation ဆိုတဲ့နိုင်ငံလုံးဆိုင်ရာစစ်မဟာဗျူဟာဖော်ဆောင်မှုအချိန်ဒုတိယအချိန်အခွင့်အရေးထိုက်ကြလာပါဒီတစ်ချိန်မှမလုံနိုင်ဘူးဆိုရင်တော့ကိုကြီးကိုတူပြီးကခုံချလိုက်ကြပါလို့ပြောရင်အမှန်ဆိုရင်အဲ့ nationwide operation ဆိုတဲ့နိုင်ငံလုံးဆိုင်ရာမဟာဗျူဟာစစ်စင်ကြီးမဟာဗျူဟာကောစစ်ခရယာတံကိုမဟုတ်ပါမှာ NUG ဟုတ်တယ်သူကသူ့စီကိုဒေါ်လာပေါင်းတန်းကိုဘီလီယံနဲ့ချီပြီးဝင်ဝေးရမုန်းလို့ရှိတယ်။တစ်ဖက်မှာလက်နက်လူသူအင်အားပေါ့ဗျာ။တိုင်ရင်းပေါင်း300 400စစ်တီဒေါ်ပေါင်းတသိန်းနှစ်သိန်းပေါင်း5သိန်း10သိန်းပေါ့ဗျာ။တသိန်းလဲတော့ကျွန်တော်လည်းသိချာမသိဘူး။သူတို့လည်းသိချာသိရလားမသိဘူး။သူကခရယာမဟုတ်ပါဘူး။အဲ့တော့ခရယာမဟုတ်ခင်မှာဒိုင်နာအီယာအိုတွေနဲ့အတွင်းမှာတိတ်တဆိတ်အကျင့်နဲ့ဆွေးနွေးနိုင်ငံရေးဆိုင်ရာမူဝါဒဆေးရေးဆိုင်ရာမူဝါဒနိုင်ငံရေးဆိုင်ရာမဟာဗျူဟာဆေးရေးဆိုင်ရာမဟာဗျူဟာတာလီအကျင့်နဲ့ဆွေးနွေးသဘောတူညီချက်တွေယူစုစုစည်းစည်းညီညွတ်လို့ကျွန်တော်ဒေါ်ငယ်တော်နှစ်နှစ်တည်းကပြောခဲ့တယ်စစ်ဦးစီးကောင်စီကိုဖွဲ့အဲ့မှာတိုင်းသားဦးရဟိုကခေါင်းဆောင်တွေကိုစစ်ဦးစီးကောင်စီအဖွဲ့ဝင်တွေဖြစ်တတ်မှတ်အဲ့စစ်ဦးစီးကောင်စီကလည်းရွေးချယ်ပြင်ပြောင်းတဲ့စစ်ဦးစီးချုပ်တာဝန်ပေးစစ်ဦးစီးချုပ်ရဲ့အမိန့်တော်ဖြစ်ဘာလို့တော်လိုင်းဒီအီဗက်ကိုနိုင်ငံဆိုင်ရာမဟာဗျူဟာဖြစ်မောင်းနေပြီလို့တရားဝင်ကြေညာတော်လိုင်းတက်တော်သားများနဲ့ပြည်သူလူထုကိုတစ်ချိန်တည်းဆွဲခေါ်တော့ဒီလိုဖြစ်တာပေါ့နော်ဒီလိုဖြစ်တာကျွန်တော်ပြောတာလည်းမရတော့လားလူမဲ့ကျွန်တော်မင်းကပြောလို့ရေကွာအလုတ်ခတ်နေဟုတ်လားကျွန်တော်တို့လည်းပြရအောင်ကျွန်တော်တို့လည်းပြောထဲမှာတက်ပြီးခဲ့တဲ့ကောင်းပြီပါလေဒါပေမဲ့လောက်ချီအောင်ဆောက်ပြီးတော့အကူခတ်နေတယ်မဖြစ်တော့ဖြစ်အောင်လုပ်ခဲ့ကြပြီးပြီဒါပေမဲ့လောက်ချီအောင်ဆောက်ကြောင်းတောင်းတောင်းကြောက်တောင်းတောင်းနဲ့ဒီအချိန်ကြီးဝေဒီဝါဒတာဝေဒီဝါလာဆိုရင်တော့တခုတော့မေးချင်တာကတော်လိုင်းရေးအတွတ်ရှိပါသေးတယ်လေကြွေးကြော်တာခင်ဗျားတို့ခံယူလာတဲ့ယုံကြည်ချက်လားလို့မေးချင်တာတချို့တော်လိုင်းရေးအတွတ်ရှိပါသေးဆိုတဲ့ဆူတောင်းတယ်ဒီလေရှင့်ရှင့်နေပါဘူးတော်လိုင်းကလာမှာတချို့ဆိုရင်ကိုကျိုးစီးပွားအမျက်ထုတ်ရှိတာရှိတဲ့အခါကျတော့ချက်တော့ပါတယ်နော်အကျင့်ချက်ဒီဘူးရဆက်ဆံပဲချက်တော့သွားကြတယ်ဟုတ်တယ်ဘလူတွေချက်လာလေပြီဘာတွေလုပ်လဲလို့မေးရင်ကျွန်တော်ပြောပြရမလို့လူတို့ကသိပြီလားအဲ့တော့လှုပ်ချင်အောင်မဆော်မှာနဲ့မလှုပ်ချင်ရင်ဖွက်လှုပ်ချင်ရင်ပြက်ပြက်တန်းတန်းတိတိကျကျအာယုံစိုက်ပြီးတော့မင်းတို့တော်လိုက်အောက်မွေးဟာငါတို့ရဲ့ခိုင်မာသောတန်တိတ်ချာယုံကြည်သက်တာဖြစ်ပြီဆိုတဲ့အိတ်ဆက်စိတ်ညိုးနဲ့တော်လိုက်ရင်တာတော်လိုက်ရင်တဒဏ္ဍကိစ္စမိတယ်စိတ်နဲ့လှုပ်ပြီးကြလှုပ်ကြအနည်းစားဆုံးဗိုလ်ချုပ်အောင်ဆန်းကြည့်တော်လိုက်ရင်တဒဏ္ဍကိစ္စမိတော့အဲ့တော့လှုပ်လိုက်ရင်တဒဏ္ဍကိစ္စမိနိုင်ငံရေးစီအတွဲဆက်ကိုတခင်ဆိုးနဲ့ဗိုလ်ချုပ်အောင်ဆန်းတခင်ဆိုးကနိုင်ငံရေးကောင်းပါဗိုလ်ချုပ်အောင်ဆန်းကစီရေးကောင်းတော့အဲ့ဒီဖက်စစ်ဂျမန်ကိုနိုင်ငံရေးစီအတွဲဆက်နဲ့တိုက်ခဲ့တာကပတ်အဆင့်ကဘာကြီးကိုချီတက်သိမ့်ပိုက်နေတဲ့တပ်တွေကိုတဲ့တိုက်တာတော့အနည်းသာဗိုလ်ချုပ်အောင်ဆန်းအဲ့ဒီအချိန်မှာမော်စီတုံးလို့ BNL တော်လှန်ရေးအဲ့ဒီအချိန်မှာချစ်ကွေဖာတာကပတ်တော်လှန်ရေးမြမတော်လှန်ရေးအနည်းသာဆုံးတင်ငန်းစာလုပ်ရတယ်အများကြီးရှိပါတယ်ဒါကြောင့်မို့လူကြီးမင်းတို့ရေလုတ်ချင်အောင်မဆောင်ပါနဲ့မလုတ်နိုင်ရင်ထွက်ကြပါလုတ်နိုင်တဲ့လူတွေအားစားလုတ်ကြပါလိမ့်မယ်ခင်ဗျာလုတ်ချင်အောင်ဆောင်တဲ့အခါကျတော့လုတ်နေတယ်လို့မလုတ်နေတယ်လို့အီယောအီယောဘောလုံးပေါ်ပြီးတော့ကျွန်တော်တို့ရေစုံညောတဲ့ဘောကမရောက်နိုင်ဘူးဗျာအောင်ဝဲမရခင်တည်သွားခဲ့ချင်တော့အောင်ဝဲရလို့စိတ်နဲ့ကျွတ်လို့မှမဟုတ်ဘူးဆိုတဲ့အကြောင်းတည်ထားပြီကျွန်တော်တို့လောက်ပြောပြောနော်ຫນွေဦးတော်လာရေးအောင်ဝဲကိုကျွန်တော်တို့ဘောကနဲ့ခြီးပြီးတော့မျောလင့်ခဲကြတာဆိုတာနားလည်ပေးကြဒီတိုင်းကြီးပြောင်းလဲဖို့အတွက်ခင်ဗျားတို့ကျွန်တော်တို့အပအဝင်လူလူပေါင်းတန်းနဲ့ခြီးပြီးယနေ့ထိအန်ကျိတ်ချုပ်ကံပြီးတွေ့မှုအောင်ဝဲကိုလက်တဆက်ဆက်နဲ့မျောလင့်ရရတော်ဝင်ထမ်းဆောင်တက်နိုင်သလောက်ကိုဒီလိုနည်းတွေနဲ့စူးစမ်းရုပ်ကံနေလျက်ရှိကြောင်းလူကြီးများများသိပြီပါပေးပြုတ်ရောင်ရင်တော်လန်ရေးသတင်းကြည့်ချင်လို့ကမင်းတနေ့အစားမဲ့ဘေးတထောင်ဖို့ထည့်ပြီးတော့တော်လန်သတင်းတွေကိုကြည့်နေတဲ့လူကြီးအများကြီးရှိတယ်ဆိုတာဟုတ်တယ်တိတာပဲအဲ့တော့ချက်ပါရင်ဒုတိယအခွင့်အရေးဖြစ်တဲ့ရှမ်းမြောက်30စက္ကန့်ဒုတိယအလှိုင်းရရောက်လာဖတ်ရောက်လာပထမ30စက္ကန့်ဆက်စင်ရေးမှာမဆောင်ရွက်နိုင်ရင်မဆောင်ရွက်လိုက်နိုင်တဲ့နိုင်ငံလုံးဆိုင်ရာ nationwide corporation ကိုပူပေါင်းမှုနော်ဒုတိယအလှိုင်းမှာပေါ်ဆောင်နိုင်အောင်ခက်မြန်မြန်ခက်တော့ချက်ချင်းကောင်းတယ်ပေါ်ကြလာလို့ပြောရင်တကယ်တိုက်ရင်တကယ်ရတယ်တကယ်တိုက်ရင်တကယ်ရတော့မြို့တစ်မြို့ကိုတိန်းတာနှစ်ရက်မကြာဘူးဆိုတဲ့အကြောင်းရှမ်းမြောက်ကတပ်တွေပြနေပြီတကယ်မတိုက်တဲ့လူတွေရောင်းတောင်းတောင်းပြီးဘာမှမရဘူးโอเคဆက်လို့မြေချော်ပြီးတော့ဒီလောက်ပါမယ်နော်
ူပြောရလဲရမ်းကောင်းပါနော်သူကတော့စေတနာနဲ့ပြောတာဖြစ်ပါရဲ့နော်အဲ့တော့ဒီချိန်မှာအားလုံးစုပေါင်းပြီးတိုက်တယ်ဆိုရင်တော့စေကောင်းစီကတော့မမြန်ကြတော့ဆိုတော့တေးကြတာပေါ့နော်အခုလည်းဒီနှစ်ရက်အတွင်းမှာ24မြို့လောက်ကျထားတယ်ဆိုတော့တော်တော်ကြီးကိုကြီးမားတဲ့အောင်ပွဲလို့ပြောလို့ရတယ်ပေါ့နော်အဲ့တော့မမြန်တိုက်ပြီးတော့မမြန်အောင်ပွဲတွေပြီးသွားတယ်ဆိုတော့ပြီးသူလည်းမမြန်နားအေးတာပေါ့နော်ဟုတ်ကဲ့သတင်းလေးရဒီလောက်ပါမယ်နော်အဆအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်တော့ကျွန်တော်ပြန်တွေ့ကြမယ်နော် See you